你那对那啥，俺是年里的话，从公园。你两多，你都不上得了。你那家多，你都不上得吧？俺穷啊，这。差不多。哦，好嘛，多，你都行啊，不上伢的。累。没事，这太妹妹，我没太。再来一遍，是吧？啊？背下来。没下来。没唱的，你溜了。要。别溜了，我一没溜。那我嘛。你那不是你的。俺老着你练那个来了。 过来，没俺把手也没地方走。啊，没上来。那这边过来的。啊，行行行，行。啊，我们是租那个嘛，那个嘛，新买的是嘛？老卢，我叫了。搞嘛那边？都在三分钟他跑过来。都来吧。没事，没事，给你吧，不要了，你。哎，搬过去。来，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 
ဟုတ်လေခိုင်းပြန်ဆိုတော့ကျွန်တော်တို့ဝေးပါလေ ဒီလက်ပါသရီလက်ပါဟုတ်တယ်ဒါပေမဲ့ဟိုဘက်ကယူထိုးပဲဒီဘက်တော်တင်းဆောင်ပြွင့်မြပါတယ်။ ရမ်းမရလုံးနဲ့ကျွန်တော်ဆရာတုံးနဲ့ကုံပြီးကျွန်တော်တင်းနေရှာတာကုံလေးကုံလေးကုံလေးရှုပ်လာလူသားချင်းမှမစားဘူးလေကိုမင်းပဲသွားတော့လာပါဘယ်လိုလဲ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 ကိုမင်းပဲသွားတော့လာ
ไปเลยเตะเนี่ยเดี๋ยวเราไปเดี๋ยวเดี๋ยวอ่ะเส้นไม่ชิโนไปอ่ะบ่รู้อย่างมั้ยเตียวธรรมะเส้นไม่ชิโนเนี่ยโอ้มาเลี้ยงถ้าหมดเนี่ยหมอดูเลี้ยวๆไปล่ะงากระเดียวไว้ชื่อเลยอ่ะเสียแฮ้เลยเสียแฮ้นี่อ่ะเทพไปดิอืมอยู่ไปนี่อยู่ไปได้ล่ะอ่ะอยู่ไปเนี่ยเลยไปดิอ่ะเทพจ้าหมอดูโชซอยะล่ะไม่อีล่ะอืมตอนนี้ก็แลซ้ําไปเตียวจิซ้อไปมั้ยอ่ะเทพอืมโอเคเรียนก้องนี่กูเปี่ยวกะล่ะ
come cama la? Come? Come cama? Come camlo? Come me caro ula, capivi lo comi. Coro ale, la nema yame no. Comi, ma piala. ถ้าค่าลงยาดิอาติถ้าไว้ช่องลงยาดิอ่ะเนี่ยเราได้จี้อ่ะเนี่ยอ่ะยันก้องนี่อาทิตย์นี้ติดๆทําล่ะแกไปรู้ไปไหลลูกฮะไปรู้ไปไหลยันตองตัดอ่ะเนาะกูไม่เอาไปรู้เปลี่ยนแค่ๆงานนี้เลยงานนี้เลยกูอาไปท่าล่ะแค่งานนี้ไหนไม่รู้เว้ย
မန်းလေးမှာဆရာလေးမလာပြဒီ6တော့ခွဲထားပါလေအကြောင်းဆရာဝေးနေပါလေနေပါလေကိုမင်းရှိရဖယ်ပေးကိုเดี๋ยวอยู่เว้ยโลเปลี่ยนดีกว่าดีเว้ยเดี๋ยวชาลุกจ๋าอ๋อมาโดนเลยเปลี่ยนแล้วก็ชี้ได้ดีกว่าควายโลไม่อยู่นี่แล้วก็ตั้งตัวนะตั้งตัวนะ6000เวบีเอ้ยป่วนกันไล่ไปเดี๋ยวตัวโชกันน่ะหมดอาจารย์ตัวไปมาไปมาไปวันมาဟုတ်တယ်ဟိုဘက်ကစပိတ်อยู่ကျွန်တော်တို့မတွေ့ရလားဆိုတာကျွန်တော်ကိုမေရနှစ်ယောက်လုံးအောက်တီတယောက်တလားသူပိတ်ခံတာလေနှစ်ယောက်လုံးပိတ်ခံတာအောင်မြင်ပြီးရအောင်ပါဇူကာဘက်ကဘယ်တော့ချစ်လဲမသိဘူးနှစ်ယောက်တည်းကိုရှုံးမဲမဲနေပြီရှုံးမဲမဲတာမို့အော်တိုမဲအကိုတို့ကလေအော်မဲအော်မဲရန်ကောင်းရင်ဥပြံကလာရန်ကောင်းတယ်ဆိုတစ်တစ်လိုက်ဥပြံကလာကြိုက်တယ်လို့ပြောဒီနားလာပြောဒီနားလာပြောရှေ့လာပြောဟုတ်လေရန်ကောင်းတယ်ဆိုဥပြံကလာကြိုက်တယ်လို့ပြောတယောက်တည်းကိုဘယ်လိုလဲကွန်မတီအားထက်အားထက်မဟုတ်ဘူးအားထက်တော့မလို့ဘူးဒါပေမဲ့အစီတို့ပါလို့ရှိရเออกูโดนนี่ล่ะกูหนีมาเลยสู้ก็มาเลยอ่ะกูไม่มาเลยกูนี่จัดนี่ล่ะไล่จัดนี่โอเคกูอ่ะชุบไว้แม้เนี่ยพี่ไล่พี่แล้วนโบนโบเม้ดิแล้วก็ไล่ทุบมาพี่อ่ะกูไม่รู้อ่ะว่าปัสสาวะบาไม่ได้วามากูเนี่ยมาแล้วกูเนี่ยกูเนี่ยตนเอาว่าสกากูเนี่ยပြောရှင်ในเฉยจ้ะมากูเนี่ยပြောရှင်ในเฉยดูแลในเฉยมาตนเอาပြောมาครับล่ะမထားရနော်အားငါတို့ဒူးနေပြီကွာတေးရမှာမင်းတေးရမှာမင်းနေဆောင်ရင်တိတ်တော့ကိုကွင်းမှာကျွန်တော်ကောင်ဒီအသွင်းမိုးလေးလေးလာလာပေးနေတာဘူးလေပုံမင်းပေါ့ညာကြီးသားကလေနေ့စဉ်ဒီတိုင်းအလိုရှိကွန်ပျူတာမတန်မရတော့ဘူးမတန်ပေးပြလိုက်ပါလားကွန်ပျူတာထုတ်မလားပြောဟမ်ထုတ်ပေးမယ်ငါတို့ပေးတင်တာလားဘူးပြောင်းကလေးဒလန်ဒလန်ဒလန်မဟုတ်တော့လူရှင်ကိုယ်ကိုဆွတ်ထည့်နေတာဟမ်ပါပါလေးပါပါပါလေးမပါလေးလေးမယ်ဒီအောက်ဘူးပြောင်းကလေးဒလန်လားမဟုတ်ဘူးဘယ်တော့တာလဲကြာကိုယ်ကိုနေပြတော့လားအမတ်ဦးလေးတိမာယူအမတ်တွေအေးအေးအားပါလေပေါက်သွားတာအဲ့လိုကြည့်သွားရင်တော့ရှောင်းတာရှောင်းတော့ရှောင်းကြည့်ရှာတယ်အဲ့တော့ထွက်ပြေးပါဝင်းနေပါလေဒီမှာမဟုတ်ဘူးလုံးနေသေးကြမလို့အတက်ပွဲဘဒူနိုင်သွားလဲတော့မသိဘူးဗျကလာပြည်ပြည်ရတယ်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 ကလာပြည်ရှင်လေးပါပြန်ပြန်ဆက်လိုက်37 37မှာတက်ချင်တယ်တက်ချင်ပါရေဘူးကိုမေပြင်းဘာနေပြောမင်းပြောတာကြာပြီလေမင်းလည်းစကားနည်းနည်းပြောမယ်ဆိုတော့ကြာတယ်ဘာလဲအကြီးတောင်းမလားမတောင်းမလားပြောနေတာမဟုတ်ဘူးမင်းပြောပြတယ်ပြလားဆင်းဆင်းနေပြလားပြလားပြလားဒါလေးပဲဒါလေးပဲထောင်လိုက်တာအဲ့ဒီအကြီးမတောင်းမလားမင်းသူ့လည်းပြလေတဲ့ကြောင့်မင်းတို့ကချင်းချင်းနေတယ်အဲ့ဘာလို့လိုက်နာလာပြောနေလဲလူသားချင်းစာနာပါအဲမစာနာပါဘူးဒါသူကသူကိုယ့်ဘက်ကိုဘာလို့စာနာမှာလဲမစာနာပါဘူးသူ့မှာမှမရှိတာဟုတ်တော့ချင်းချင်းစာနာစာနာဘူးသူများတကသတိတယောက်တောင်မင်းမရှိကျွေးပေးရရတယ်ဘူးတော့ဒီမှာပေါင်းတင်တဲ့စကားချင်းတယောက်ပဲပေးရဒီမှာတသိန်းခွဲပေါက်သွားပြီလို့တသိန်းခွဲကဥပြောင်းလို့နေထားနေတာဘွားကြီးလို့ထင်မှာကျွန်တော်တို့နေထားနေတာဥပြောင်းတက်တာလေ KTV တင်ရတာပဲဟုတ်ပါဗောနေလို့နေလို့မို့လေနေသွင်းထုတ်လိုက်တော်စင်တော့ပေးလိုက်နေသွင်းမို့ထုတ်လိုက်တော်စင်တော့နေသွေးမို့နေရင်လာလာပြီးဘာလဲမသိတနာလို့ပါကွာဒီကောင်လေးကိုဘာလို့မှမပေးရင်ဟိုပါအဖွားကြီးရဟိုပါမောင်းတော့တော့သူတနာတာကိုကြီးအဖလာဒီနာတကယ်ပါွားဟောခေါ်ဆနေတာဟောတကယ်ပါွားလားစနေတာနင်းကိုကျွန်တော်တတိယပြေးတာတတိယဝဲတော့ဘာမဟုတ်ဘူးလို့ကောဟောဟောတော့မကြတော့ဘူး။ဟာ။ညာလာတဲ့။ဟိုမှာကျောင်းပေါ်မှာဂေါ်လီထည့်ရတာ။ငါငါငါကောင်တွေက3000တောင်ပေးတယ်လို့ညားလိုက်တာလို့ဘယ်ဟုတ်လဲ။အချင်းပါလို့ပေးတာ哦။အချင်းဝဲထိုးရတာလေ။အမှန်ဝဲရတိ။ဘုရားတော်ရေဘုရားချင်လားမချင်လားညာချီတော့တချောင်းနဲ့စော်ပြီဘုရားရန်ကောင်းနေပါဘုရားပြီးတော့ချင်တော့ကျိုးနေတော့အိတ်တူပါမထောင်အဲ့လိုဒီလိုလုံးဂျဲလုံးဂျဲလုံးလက်နှစ်ဖက်ကြိုက်တာဟမ်ဘုမင်းပဲထိုးပြီကျွန်တော်ဘယ်နှမကျော်ပြီဘောင်းနဲ့တကလေးကိုအောင်ပိုင်လဲတဲ့ပြောသေးတာဘောင်းနဲ့တိုက်တော့ဂျဲလုံးကဘုဂျဲလုံးတတိလေးကြိုက်တာလို့လေကျွန်တော်ပြောတာလေဩအေးပါဘုရားယူပဲလေ
9 3 5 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 9 3 5
င်ပါနဲ့ဝင်ရဲตาเลยบ่ได้ไปสัตว์ตัดเนี่ยตัวบ่ายเนี่ยป้องพี่แล้วถ้าบ่ายอ่ะเสียอายุไหนแท้มาไอ้โหลบอกมาไหนแท้มาไม่รู้ไหนแท้มาบอกแล้วบ่รู้บอกมาไหนมาลาบอกพี่แล้วกูจะลาพี่แล้วဘာကြီးမင်းဘာပြင်းလဲတယ်လို့မင်းတို့ကလိုက်ဆက်ငါတို့ကဓားကြောင်ကုန်တယ်မင်းတို့ကလည်းမင်းတို့နေတွင်ကိုလိုပြောပါမင်းတို့ကလိုက်လိုက်ဆက်ငါတို့မောင်သေးလေးတို့မောင်ညာတို့ကအတလူကြီးလိုက်ကုန်တယ်တော့ကွာအကောင်တော့ဝိုင်းလို့ဟာကြာကျင်လို့ကြာလို့ဒီဘုံမှာဝဲနေရတယ်ဟိုကကြည်လားကုလားကိုဒီဘုံမှာဝဲနေရမယ်ငါကွာတက်တက်တော်ဘုံဘုံနာတော်တော်နာလာဘုံဆောင်ပြန်လာစိတ်တိုင်ချပြီးကုန်ရပြီစရစရစပွဲတော့ပြမင်းတို့ကမဆန်းလဲလို့ကိုပြေကိုပြရစောမပြောဘူးလားပြောကိုမင်းဝင်လိုက်ဟမ်လာဖောပါကိုပြေရှင်ဩပါလာဖောပါမင်းတို့လည်းနေသွင်းဖို့လိုတိုင်းဒီလိုပဲလာလာပြီးတော့ဟုတ်ကဲ့စဆတယ်မများတော့မများတော့လူစဆတယ်မင်းကမများတယ်ဆိုတော့မများတော့မင်းအရင်ညချင်းရမင်းသုံးတက်ပြလိုက်ဝါမောင်းတွေ့လာတယ်အဲ့မများတယ်ဒါចောင်းသားလေးမင်းပြလို့ရှိရင်ဘာရောပါတခါလေးထိုင်းခေါ်သွားတော့ငါရလောက်ဝင်မောင်းတွေ့ငါဒီလိုပဲထိုးပြီးမယ်ဟိုမှာပေးနေတယ်တော်တင်ပေးနေတာလေအပေးရင်ချားတယ်လေတော်တော်သူပေးရလားပြေးရအောင်ဒီလိုရှိတာမျိုးတွေကတုံးတပေးရတာကျွန်တော်တို့ဟာကိုမင်းပါတော့ကပေးရဟာပေးရင်နောက်ပဲ70သိန်းဆော့ပေးမယ်ဟောတော်သေးရောတုံးတပေးရင်70သိန်းဆော့ပေးမှာဟာကြာကိုမင်းပွားကြုံလဲဟာပေးရင်မပြောနဲ့ဒီမှာနောက်ကအညောင်းနေရှိတယ်ကိုဝါမှာဘုရားယူပါတုံးတပေးရတာလို့မင်းတို့ခြိခွင်ခြိပြားမှုကဟာလို့ခြိခွင်ခြိပြားရလူကိုတုံးတပေးရတာဟိုကကြည့်တွေ့လားခေါင်းမှမရှိတော့ဘူးရှင်းတော့ကတွေ့တာလမ်းစီပေးပါတော့တောင်းပြောတာပြောပါလေကိုကြီးဟုတ်လားခေါင်းရဲ့ခေါင်းရဲ့ဒီကေတာမရှိဘူးဘာလူရဝင်မဲ့កောင်းနေခေါင်းရဲ့ဒီကေတာလိုက်ပါဆရာတော်ပဲနေရတော့တယ်လူပေါင်းပါပဲပြည်ဆိုင်ရလူကမပြစ်တာဟိုလဲကူကနေဒီလိုတော့ပြောတာပြောတာဒါကြောင့်ရပါဘယ်တိုင်းအဲ့နေရပါထိုင်းကောဘာကြီးပါကွာဟာရဘယ်ဥထွက်ပါလဲဟုတ်4ပါဟုတ်4 4 3မဲ့4မဲ့ပါဘုံပြီးမျိုးပြီးမျိုးရောရေပျော်နေပျော်နေဟာရ4ရတယ်ဟာဟိုမှာဆိုင်ကဲဒီဓာတ်ရဓာတ်ရမြည်ကဲကောင်းကိုရည်တင်ပါတိပဲနေဆက်လိုက်တာဆိုင်ကဲဆိုင်ကဲဟုတ်တယ်ဘောမှာကြားမှာဟုတ်ပါအဲ့ဒါငွေနေရမှာနေရမှာမာလေးပြန်ကန်လာရမှာမဲရဘူးကထိုးနေတယ်ဟေးငါတို့နေဝင်ပွချောပါဟာဒီတံမဲကွာအားနေကြဒီယူနီဖောင်းလာယူနီဖောင်းလေးလာအမဲဝယ်ပေးတာ1800ကိုတိလေးဝယ်ပေးထားတာမန်စီးတီး1800ဟုတ်တော့အေးပါဆော်ရရောင်းဆောင်တော့ဝယ်လာယူသွားမယ်ဒီတော့ဘူးကညာမီးလေဟုတ်ကဲ့ဟုတ်ကဲ့ပြရဦးပါလေးဟုတ်ပါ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 မင်းကမှတရားရတော့ဥစ္စာစားပြီးတော့ပေါက်နေတယ်ကျွန်တော်မပေါက်ဘူးလေဘာကြီးတာပြောနေဘာရှောက်ပေါ်နေမင်းကအဲ့ပြေရှုံးပေါ်တာဥစ္စာတော့တော့ပြီးရောကျွန်တော်မရဘူးဟာအေးပြောတယ်လေဥစ္စာစားပြီးပေါက်ရှင်းတယ်ဟုတ်ပါဘူးအဲ့ဘယ်နေရလဲခင်ဗျာကျွန်တော်ကဘုဒ္ဓဆရာရှောက်ဘူးကရှင်းနေပြီတော့ညညပြီ
ရမယ်ဘယ်အောင်ကြာကျွန်တော်ဒီမှာခေပေးတယ်လို့နေပဲ့ကဝေပောင်ရှိသေးလားရှိတော့လေဒီရောလွယ်ဝေးလည်းမရှိခေပေးလည်းမရှိဝေးလည်းကိုရှင်းလိုက်ပြီဘယ်တော့ဘယ်လောက်လိုလဲပြောအတိုးနဲ့20တိုးမင်း9000လို့ရှိရရော9000လို့ရှိရ9000ဟုတ်ရမှာ9000ရရပြီသတင်းရပါရဟာရရတော့လာနေကျလာဒီတော့အဲ့နန်းထိုင်နေတယ်ဒီတော့မှအာကိုရရမလို့အဲဟာအဲ့ဆောက်စကားဒီနေ့အတွက်ပြောတာနောက်တရားရအာကိုရချက်ချင်းကွာစစ်ဟုတ်ပါချက်ချင်းကွာတွန့်လေစစ်ဟုတ်ပါseven ဟုတ်ပါအဲ့9000နဲ့အပြီးနော်အဲ့9000နဲ့အပြီးဒီဘက်ကိုမလာနဲ့ဒီဘက်မလာနဲ့အဲ့9000နဲ့အပြီးဒီဘက်ကိုမလာနဲ့9000လို့စေးရကွာဒီဘက်မလာနဲ့လို့ပြောပြီးပြီအဲ့ဘက်မှာအပြည့်ရှင်းဟုတ်ပါအိုးပါလေးအတိုး20ဒိုးပဲ20ဒိုးပဲ20ဒိုးညနေတခါလေးပေးရဟမ်20ဒိုးရပြီ9000ပေး9000ပေးပြီလေးလိုက်တဲ့မှာပါစိတ်ခါကြတာကြားမှာမဟုတ်လေဒီလိုပြောလို့လည်းပြောမှာမဟုတ်လေအစားလကားရတာမဟုတ်လားအတိုးပေးမှာရတယ်လေမင်းကငါ9000ပေးလို့ငါမင်းကိုညနေကြရင်9000 9000ငါပေးမယ်အငွေပြောင်းလာကြည့်ပေးအေးတော် sorry ပဲသွားပြန်ထွင်လေအဲ့ဒါပဲပေးရတာဘာမှမထွက်ငါပေးလို့ပြောတော့ဒီဇာကောင်းဟမ်ဒီလိုငွေရောင်းပေးရပြောငွေပြောင်းပေးမယ်ဘောဒီဘယ်လိုဆောင်တော့ဟုတ်ညာလို့ယောက်ျားလေးလေမင်းပြောပြီးမင်း10ဒိုးပေးမယ်ဆိုပေးလိုက်အဲ့ပြ10ဒိုး0.7ပါငွေပြောင်း9000 9000ပေး6000ပေးပေးလိုက်ကွာဂျင်းမရနဲ့ဥပြောင်းဂျင်းမရနဲ့လူကြီးဖြစ်ပြီးတော့လူကြီးတကားပြောညနေ9000 9000ပေး9000ပေးလိုက်နော်ဒီလားလူကြီးဖြစ်ပြီးတော့လူကြီးတကားပြောဘာမှတ်နေလဲဒီလားလေပုံမှန်ယူပါလားတကားရှင်းရတော့ဘုရားမေကျော်မပါဝဲအဖြစ်လူတန်းတော့အဲ့တော့ပါပြီ။ဘယ်တော့ရောရွှေချင်းကတည်းကသတိကိုပြေးတာ။ဘယ်လိုသတိနဲ့ကံ။ဘာလဲလို့။အဲ့လို။ဟာ။ဘယ်မှာ။ဂျမရွှေခဲသတိကို။ကွန်ပျူတာတန်တော့ပေးရမယ်ငါ။ဟာ။ကွန်ပျူတာတန်ပဲ။တော်ရအလူစီမနေ့ကနေနေရကြပါမျိုးဒီနေ့ကနေ30 35 40 45 50 55 50လို့9000 9000တော့ဟေး9000 9000ယောက်ျားလေးဘာလို့မကြည့်ရလဲဘာလို့ငါလည်းဒီလိုလာမိနေလဲအာယုံပဲဒီပဲအော်ဆဲသွားပြန်ပြီရပတ်ဆက်ရတော့ဆဲသွားပြန်ပြီမနေ့ကဆက်သွားမနေ့ကဆက်သွားပြန်ပြီဟောလေတော်လို့ကွာပြေးလဲပြရတယ်ပြန်ပဲကျွန်တော်ဒီကတော့ငုံကြတော့နော်ယောဟုတ်တယ်အောင်ဆဲမခံဘူးကိုမေကတော့နိုင်နေတယ်နိုင်မဲ့ရုပ်လည်းမရှိဘူးလေအောင်မြင်ပြီးတဲ့နောက်နိုင်မဲ့ရုပ်လည်းမရှိဘူးဆက်တဲ့ပွဲတွေလည်းထိုင်းကြည့်ဦးကပောက်ဒီကပောက်ချာနဲ့လေသူလည်းထိုင်းပြန်ဆိုတော့ပွဲဆက်တက်ကျောင်းဆရာကြီးမသွားကြဘူးလားကွာအဲ့တော့ပေးပါပါဗျာပါပါအေးပွဲမှာညနေတော့ကျွန်တော်ဆေးသွားပြရအောင်ဘူးဒီလိုမပြရဘူးဒီချောက်ခွဲရပြခွဲရမယ်ဒီနေ့ခွဲဒီနေ့ခွဲအေးပွဲမှာအေးပွဲမှာဟာဘယ်ကောင်ထုတ်ဒီလိုတော့ဟာကနေမကြီးရဒီပါတော့ဟာဒီပါဘာလဲပြလေးရအေးလက်ကြံမီးဒီလိုမျိုးတော့စဉ်းစားအောင်နော်မဟုတ်ဘူးမသိလို့မရဘူးတုံမြအမှုတကာရေးတယ်အဲ့အဲ့ဒါဆိုကျွန်တော်တို့ကိုသေးလေးတို့တာလူခေါ်တာအတလော့ဖတ်ဆက်ချင်ဘာလို့ငါတခုမှမရှိရတခုမှမတွင်းတာဘူးဟာဝင်းကြီးလွင်ရင်ဝင်းညင်ညင်လွင်ပြောတာဝင်းကြီးလွင်တယ်ဝင်းညင်ညင်လွင်ဝယ်တဲ့စီမရောက်ပါဘူးကွာ